2022ခုနှစ်မလကုန်အထိအိန္ဒိယနိုင်ငံကကိုတာစနစ်နဲ့မဘဲတင်သွင်းခွင့်ကိုတန်ချိန်3သိန်းခွဲခန့်ထပ်မံခွင့်ပြုပေးခဲ့တာကြောင့်မဘဲဈေးနှုန်းများဟာတရံလျင်2သိန်းနီးပါးခန့်ဈေးမြင့်တက်သွားပါတယ်။သတင်းပြည်စုံကိုဆက်လက်တင်ဆက်ပေးပါမယ်ခင်ဗျာ2019-2020ဘဏ္ဍာနှစ်မှာအိန္ဒိယသို့မဘဲတင်သွင်းခွင့်တန်ချိန်4သိန်းပဲဈေးကုန်တန်ချိန်2သိန်းနဲ့ပဲတိစိန်တန်ချိန်3သိန်းခွဲစုစုပေါင်းတန်ချိန်9သိန်းခွဲခန့်တင်ပို့ဖို့သဘောတူထားပါတယ်တကယ်တမ်းမှာတော့မဘဲတန်ချိန်အပြည့်တင်ပို့ခွင့်မရတာကြောင့်ပဲတင်ပို့ခွင့်တတန်းထက်မှတိုးမြင့်ပေးဖို့မြမကုံတွေကတောင်းဆိုခဲ့ပါတယ်အိန္ဒိယအစိုးရဟာမဘဲတင်သွင်းခွင့်တတန်းကိုထက်မှမတိုးပေးဘဲ 2020-2021 ခုဘဏ္ဍာနှစ်အတွက်မဘဲတန်ချိန်တသိန်းခွဲကိုမတ်လ30ရက်နောက်ဆုံးထားပြီးကိုရာစနစ်နဲ့တင်ပို့ရမှာဖြစ်တယ်လို့ထုတ်ပြန်ကြေညာခဲ့ပါတယ်အခုလိုမဘဲတင်သွင်းခွင့်ထက်မှချပေးလိုက်တာကြောင့်တစ်လအတွင်းမဘဲဈေးနှုန်းဟာတတန်းနေရင်2သိန်းနီးပါးမြင့်တက်သွားတယ်လို့မြန်မာနိုင်ငံပယ်မျိုးစုံနဲ့နှံကုံတံများအသင်းဘူလုံးမှုဆောင်ဒေါက်တာမျိုးလင်ကပြောပါတယ်အရင်ပေးထားတဲ့ license ကဩဂုတ်လ31ရက်နေ့မှာပြီးဆုံးသွားတယ်ပေါ့ဗျာဒီနေ့ဇလန်းကိုပြန်ပြောရရင်ဒီကုတော့သူကဖတ်လာ31ရက်နေ့ပြီးထားတာ2021နောက်ပြီးကြတော့မှသူတို့ကဟာပြန်ပြီးတော့ကြီးညာတာဩဂုတ်လ31ရက်နေ့နောက်ဆုံးနဲ့ဒီ license ပေါ့ဗျာအနည်းချုပ်လိုက်ရင်အဲ့မှာအကုန်လုံးမပြီးဘူးပေါ့ဗျာသူတို့ရဲ့ license ကိုအင်ဂျင်နီယာလုပ်ပေးပါဆိုပြီးရှောက်တယ်ဗျာအဲ့ဒါအင်ဂျင်နီယာမပေးဘဲနဲ့သူကအရာတွေကိုအကုန်ပယ်ထည့်လိုက်ပြီးတော့အခုတသိန်းခွဲထပ်ပေးမယ်လေရှောက်လာပြီးပြန်တင်ပါတဲ့ပြန်တင်ခိုင်းတယ်ဗျာလက်ရှိမှာအိန္ဒိယအစိုးရအနေနဲ့ပဲစင်းကုန်နဲ့ပဲတီစိန်တင်သွင်းခွင့်လိုင်စင်ကိုလည်းအခုထိချပေးထားမှုမရှိသေးဘူးလို့သိရပါတယ်မပဲလို့အနီးကမ်းမှတိုင်းစင်ချပေးလာပါကတတ်မှတ်ထားတဲ့တင်သွင်းခွင့်ပြည့်မီဖို့မဖြစ်နိုင်တာကြောင့်အိန္ဒိယအစိုးရမူဝါဒအမျိုးမျိုးပြောင်းလဲမှုပေါ်အစိုးရအနေနဲ့ညီနိုင်ဆွေးနွေးပေးတဲ့လို့ပဲလုပ်ငန်းရှင်များကပြောပါတယ်။အဲပဲဒီစိမ့်နဲ့ပဲစင်းကိုမေလာလေးကကြီးညာရတာဗျာ။အခုတည်းကအဲလိုကြီးညာရတာကိုအခုတည်းကလိုက်နေမထုတ်ပေးသေးဘူး။ပဲကိုအမျိုးမျိုးကြီးညာပြီးအမျိုးမျိုးလုပ်တယ်။ပဲစင်းကုန်နဲ့ပဲဒီစိမ့်ကိုကြတော့ဟုတ်မေလာလေးကပေးပါမယ်ပြောတာပြီးတော့ဒီနေ့တည်းကမပေးသေးဘူး။ဒါသာဆိုင်ရာတွေအနေနဲ့တော့ဒီကိစ္စကိုခေါင်းထဲမှာထားပြီးတော့အများနဲ့ဟိုဘက်ကသက်ဆိုင်ရာဌာနတွေနဲ့နော်အဲ့လိုမျိုးတွေဆက်တွေ့ပြီးတော့သူတို့တွန်းအားပေးတာတို့တိုက်တွန်းတာတို့နော်တောင်းဆိုတာတို့ဒါလေးတွေဆက်လုပ်ရတော့ကောင်းတာပေါ့နော်2021ခုဘဏ္ဍာနှစ်အတွက်အိန္ဒိယအစိုးရကကိုတာစနစ်နဲ့မဘဲတန်ချိန်တသိန်းခွဲခန့်တင်သွင်းခွင့်ပြုခဲ့ရမှာပဲလုပ်ငန်းရှင် 1200 ကရှောက်လာတင်ထားကြပြီးဖြစ်ရာတဦးလျှင်မဘဲတင်သွင်းခွင့်96တန်ထိတင်သွင်းခွင့်ရရှိမှာဖြစ်တယ်လို့အိန္ဒိယအစိုးရကထုတ်ပြန်ကြေညာထားပါတယ်ခင်ဗျာကျွန်တော်ရက်ကူကူပါ